အားလုံးပဲမင်္ဂလာပါရှင်ကိုရဟောက် channel ရဲ့ဘာသာရေးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျမတို့ channel ကနေကန်ဆာရာမြင့်မားစေတဲ့အလူခုနှစ်မျိုးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တခါတော့ကသူစင်းရက်တယောက်ကဖယားရှင်ကိုအခုလိုလျှောက်ထားပါတယ်ဖုံးတော်ကြီးတော်မြတ်စွာဘုရားဖယားတပည့်တော်မှာလူမှုရေးမှာပဲဖြစ်ဖြစ်စီးပွားရေးနဲ့မိသားစုအရေးမှာပဲဖြစ်ဖြစ်ဘာလို့လို့အစင်မပြေဖြစ်ကကန်နေနေပါတယ်ဖေ။ဘလို့အကြောင်းမျိုးကြောင့်ယခုလိုကန်နေနေရပါတယ်ဖေလို့ရှောက်ထားပါတယ်။အဲ့ဒီအခါမှာဖယားရှင်ကချက်သားကမပေးမလူလို့အခုလိုဘာလို့လို့အစင်မပြေဖြစ်နေတာပါလို့မိန်ကြားပါတယ်။တပည့်တော်ကစင်ရဲနှမ်းပါသူတယောက်ပါဖေလို့သူစင်ရဲကပြန်လျှောက်တဲ့အခါမှာတော့ဖယားရှင်ကစင်ရဲတဲ့သူတွေလည်းလူနိုင်တဲ့အလူရှိပါတယ်ချက်သားလို့ပြန်လည်မိန်ကြားပါတယ်။ချမ်းသာသူတမကစင်ရဲသူများပါလူနိုင်တဲ့အလူခုနှစ်မျိုးကိုဟောကြားပါတယ်။အဲ့ဒီအလူခုနှစ်မျိုးကတော့နံပါတ်1မျက်နှာဟန်အမူအရာဖြင့်အလူဒါနာပြုခြင်းဒီအလူပြုလုပ်ဖို့အတွက်လူဆရာဖြစ်စည်းမလိုပါဘူး။မိမိနဲ့ထိတွေ့ဆက်ဆံရသူများကိုအပြုံးဖြင့်ဖော်ယူစွာဆက်ဆံပေးဖို့ပဲလိုအပ်ပါတယ်။နံပါတ်2နှုတ်ဖြင့်အလူဒါနာပြုခြင်းဒီအလူကလည်းမိမိနဲ့ပြောဆိုဆက်ဆံသူများကိုအားပေးစကားနှစ်သိမ့်စကားချီးကျူးစကားညတာစကားနှွေးထွေးတဲ့စကားများပြောဆိုခြင်းပဲဖြစ်ပါတယ်။နံပါတ်3စိတ်ဖြင့်အလူဒါနာပြုခြင်းဒီအလူပြုလုပ်ဖို့စိတ်တကားကိုဖွင့်ထားပါ။ဖြူစင်တဲ့စိတ်ဓာတ်နဲ့သူတပားကိုပွင့်လင်းရိုသားစွာဆက်ဆံပါ။နံပါတ်4အမြင်ဖြင့်အလူဒါနာပြုခြင်းဒီအလူကတော့ကောင်းသောစေတနာကောင်းသောအမြင်ဖြင့်သူတပားရဲ့ကောင်းကွက်များကိုကြည်ပေးရမှာဖြစ်ပါတယ်။နံပါတ်5ကာယလှုပ်အားဖြင့်အလူဒါနာပြုခြင်းဒီအလူကတော့မိမိနိုင်နေတဲ့အလုပ်ကိစ္စတွေကိုကူညီလှုပ်ဆောင်ပေးခြင်းဖြင့်သူတပားကိုကူညီပေးခြင်းမှဖြစ်ပါတယ်။နံပါတ်6နေရာထိုင်ခင်းအလူဒါနာပြုခြင်းတနေရာကိုသွားလာလို့လေစီကားစီးတဲ့အခါမိမိထိုင်ကုန်နေရာကိုအိုမင်းမစွမ်းသူကိုဝန်ရှိသူနဲ့ကလင်းငယ်တွေကိုမိမိရဲ့ထိုင်ကုန်နေရာကိုထိုင်စေခြင်းကဒီအလူကိုပြုရာရောက်ပါတယ်။နံပါတ်9နေအိမ်အလူဒါနာပြုခြင်းဒီအလူကတော့ဒီစရာအဆောက်အဦစောက်လို့လူတန်းခိုင်းတာမဟုတ်ပါဘူးမိမိအိမ်နေရာကိုရောက်လာတဲ့မိတ်ဆွေခရီးသွားတွေကိုမိမိအိမ်မှာအနားယူစေချင်မှဖြစ်ပါတယ်ဒီလိုအလူလုပ်တဲ့အကျင့်ကောင်းရှိသူရဲ့နောက်ကိုကန်ဆာရာကောင်းတွေအောင်မြင်ခြင်းတွေထက်ချက်မကွာလိုက်လာနိုင်မယ်လို့ဖယားရှင်ကဟောကြားတော်မူခဲ့ပါတယ်ဒါကြောင့်ကန်ဆာရာမြင့်လို့သူတွေအနေနဲ့နံပါတ်1ပြုံးရှင်သောမျက်နှာနံပါတ်2ချိုသာသောစကားနံပါတ်3ဖြူစင်သောစိတ်ဓာတ်နံပါတ်4ကောင်းကွက်ကိုကြည်ပေးခြင်းနံပါတ်5ကိုယ်ကာယဖြင့်ကူညီခြင်းနံပါတ်6ကြုံလင်းမိမိထိုင်ခုံနေရာပေးခြင်းနံပါတ်9မိမိအိမ်၌ခိတ္တတဲကိုခွင့်ပေးခြင်းဆိုတဲ့အလူခုနှစ်မျိုးကိုပြုလုပ်ပေးမယ်ဆိုရင်တော့မကြမီအချိန်ကာလအတွင်းမှာကင်ဆာရာမြင့်တက်လာမယ့်အကြောင်းပြောကြရင်းနဲ့ဒီမှာပဲနှိကုံးချုပ်လိုက်ပါတယ်ပရိသတ်တွေအားလုံးပဲကင်ဆာရာမြင့်မားပြီးကောင်းကျိုးဒုက္ခအဝဝနဲ့ပြည့်စုံနိုင်ကြပါစေရှင်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်